စကောက်စီရဲ့လူငယ်ချမ်းသာခွင့်ရရှိသူပတင်းအကျဉ်ထောင်ကထောင်ချအကျဉ်တာအယောက်900ထဲမှာနိုင်ငံရေးအကျဉ်တာ18ယောက်တာပါဝင်တယ်လို့အကျဉ်ဦးစီးဌာနနဲ့နှိဆက်တူတွေကပြောပါတယ်ပုံမှန်9တုံညာ5ကကြည်နဲ့ထောင်ချခံနေရတဲ့နိုင်ငံရဲ့အကျဉ်းသားတွေထဲကပတိန်မြို့နယ်ကအမျိုးသမီး3ဦးနဲ့အမျိုးသား4ဦး၊ကြောက်ကုန်းမြို့နယ်ကအမျိုးသမီး2ဦးနဲ့အမျိုးသား9ဦး၊ကျုံပြုံမြို့နယ်ကအမျိုးသား3ဦးတို့ဟာဩဂုတ်လ1ရက်နေ့ကလွှင့်ညင်ခွင့်ရရှိခဲ့ကြတာဖြစ်ပါတယ်။အကျဉ်းဖက်ပုံမှန်တွေနဲ့ထောင်ချနေတဲ့နိုင်ငံရဲ့အကျဉ်းသားတွေအပါအဝင်လူကုန်ကူးမှု၊လူတက်မှု၊ပဒိမ့်မှု၊ဓမြမှုမှုရစေးမှုနဲ့စတဲ့အမှုကြီးကိုမှုနဲ့ကြားခံနေရတူတွေကတော့လွန်ငိန်ချမ်းတောက်ခွင့်အထဲမှာမပါဘူးလို့ဆိုပါရယ်လွတ်လာတဲ့တူတွေထဲမှာပါဝင်တဲ့ရိုဟင်ဂျာအယောက်300ကျော်ကိုတော့စစ်ကောင်စီရဲ့လဝကဦးစီးဌာနကိုလွှဲပြောင်းပေးမှာဖြစ်ပြီးရိုဟင်ဂျာတွေရဲ့မူလနေထိုင်ရာအရပ်ကိုပြန်လည်ပို့ဆောင်သွားမှာဖြစ်တယ်လို့လဝကဦးစီးဌာနတာဝန်ရှိသူကပြောပါရယ်ပတိန်အကျဉ်းထောင်ထဲမှာပတိန်ခရိုင်အတွင်းကနိုင်ငံရေးအကျဉ်းသား900နီးပါးရှိတဲ့အထက်ကအမျိုးသမီးနိုင်ငံရေးအကျဉ်းသား82ဦးရှိပြီးထောင်တွင်းတရားရုံးကနေထောင်ဒဏ်အတိတ်ချမှတ်ခံထားရတဲ့နိုင်ငံရေးအကျဉ်းသားအမျိုးသမီးအမျိုးသား300ကျော်ဝန်းကျင်ရှိတယ်လို့နှိဆက်သူတွေကပြောပါတယ်